ကျမတော်မူကြပါသော်ခင်ဗျာအခုတစ်ပတ်ကျွန်တော်တင်ပြမှာကတော့ပြီးခဲ့တဲ့ရက်များကမြန်မာနိုင်ငံရဲ့အနိပါဝေကျင်ဒေသတွေမှာဖြစ်ပေါ်ခဲ့တဲ့မိုးလေဝသအခြေအနေတွေနဲ့လာမယ့်ရက်တွေမှာရေပုံရအဖြစ်ကြုံတွေ့နိုင်တဲ့မိုးလေဝသအခြေအနေကြိုတင်သုံးသပ်ချက်တို့ကိုစတင်တင်ပြတော့မှာဖြစ်ပါတယ်ဒီတစ်ပတ်ပထမအဦးဆုံးတင်ပြလို့လာကတော့သောသောစီအစိမ့်တမုတ်ကြီးရဲ့အနောက်ဖက်ရေပြင်ပေါ်မှာဖြစ်ပေါ်နေတဲ့အလွန်အားကောင်းတဲ့တိုင်ဖုန်းမုန်တိုင်းထရမီရဲ့လက်ရှိအနေအထားကိုတင်ပြလိုပါတယ်။လွန်ခဲ့တဲ့ရက်အနည်းငယ်ကလေးကတိုင်ဖုန်းမော်ဒန်ထရမီဟာပစိဖိတ်သမုဒ္ဒရာအနောက်ဘက်ရေပြင်ပေါ်မှာအနောက်မြောက်ဘက်ကိုတဖြည်းဖြည်းရွေ့ရှားလာရင်းနဲ့အလွန်အားကောင်းတဲ့တိုင်ဖုန်းမော်ဒန်အဖြစ်ကိုရောက်ရှိလာခဲ့ပါတယ်။ဒီတိုင်တုန်းတနအီကိုမိုင်160လောက်နဲ့ဂတ်စ်ဝင်းများတော့တနအီကိုမိုင်180နီးပါးအထိပြင်းထန်တဲ့တိုင်ဖုန်းအဆင့်ကိုရောက်ရှိခဲ့ပါတယ်ဒါပေမဲ့အနောက်မြောက်အရင်ကိုဒီရွေရှားလာရင်းနဲ့ပဲအာနိငယ်ယောင်းနေလာပြီးလောသောဆယ်မှာတော့လေတိုင်နှုံးတနအီကိုမိုင်တရာနှုံးလောင်းနဲ့တိုက်ခတ်နေပါလေဒီတိုင်ဖုန်းမော်တိုင်းဟာအနောက်မြောက်အရင်ဥတီရွေရှားတဲ့အခါမှာတရုတ်ပြည်အရှေ့ပိုင်းကမ်းခြေနဲ့ထိုင်ဝမ်ကျွန်းကိုဦးတည်ပြီးတော့လာနေခဲ့ရတာနေပြီးတော့နောက်ပိုင်းမှာတဖြည်းဖြည်းနဲ့ဥတီရဘက်ဟာပြောင်းလဲလာခဲ့ပါလေအနောက်မြောက်အရသွားနေရကနေပြီးတော့မြောက်ဖက်အရကိုပြောင်းလဲရွေရှားခဲ့ပြီးလောလောဆယ်မှာတော့အရှင်းမြောက်အရကိုပြောင်းလဲပြီးတော့ရွေရှားနေပါလေလေတိုင်တုန်းကလည်းတပြေးပြေးညော့ကြလာတာကိုတွေ့ရပါလေအဲဒီလိုလမ်းကြောင်းကွေ့ပြီးတော့ရွေရှားသွားခဲ့တဲ့အတွက်ကြောင့်တရုတ်ပြည်အရှေ့ပိုင်းကမ်းရိုးတန်းရိုးတန်းနဲ့ထိုင်ဝမ်ကျွန်းတို့အဖို့တော့မော်ဒန်အနေကတက်တာခဲ့တယ်လို့ဆိုရမှာဖြစ်ပါတယ်ဒါပေမဲ့လည်းပြောင်းလဲသွားတဲ့လမ်းကြောင်းပေါ်မှာတော့ဂျပန်နိုင်ငံကြောက်ရောက်နေတဲ့အတွက်ဂျပန်နိုင်ငံအနေနဲ့တော့ဒီမွန်တိုင်းအနေကိုလာမယ့်အော်တိုဘာလဆန်းမှာတွေ့ကြအောင်မှာဖြစ်ပါတယ်ခမန်းကြီးအဖြစ်အော်တိုဘာလ3ရက်4ရက်ကစပြီးတော့အဲ့ဒီအရက်ဒေသမှာဒီတိုင်ဖုန်းမွန်တိုင်းဝင်ရောက်သွားမယ်လို့လောလောဆယ်ခမန်းထားပါတယ်ဆက်လက်ပြီးတင်ပြလိုတာကတော့2018ခုနှစ်လက်ကျန်ကာလတွေနဲ့လာမယ့်2019ခုနှစ်နှစ်ဥပိုင်းကာလတွေမှာပစိဖိတ်သမုဒ္ဒရာရဲ့အနောက်ဖက်ရေပြင်ပေါ်မှာအလွန်ပူပြင်းခြောက်တွေ့တဲ့ရာသီဥတုကိုဖြစ်စေတဲ့အယ်လီညိုရာသီဥတုဖြစ်ပေါ်မှုအလားအလာများတပြေးပြေးပုံမှုဖြစ်ထွန်းလာတာကိုတွေ့လာနေကြရပါတယ်အယ်လီညိုလာနီညာဖြစ်စဉ်တော့ဟာပစိဖိတ်သမုဒ္ဒရာထဲမှာအခါအလောသွားဖြစ်တတ်ပြီးဒီနှောင်းကတော့ငါးနှစ်မှတစ်ကြိမ်ခုနှစ်နှစ်မှတစ်ကြိမ်ဆိုလိုလိုအဖြစ်နေခဲ့ပေမဲ့အခုနောက်ပိုင်းရာသီဥတုပြောင်းလဲလာတဲ့အခါမာရီဘူးနေဘူးကြောင့်အယ်နီညိုလာနီညာဖြစ်စဉ်များဟာပုံမပြီးတော့ဖြစ်ပေါ်တဲ့အခြေအနေဟာစိတ်လာတာတွေ့ရပါတယ်။သုံးနှစ်တခါတော့ဖြစ်တဲ့အနေအထားမျိုးတွေတွေ့လာရပါတယ်။ဥပမာအယ်နီညိုဆိုရင်နောက်ဆုံးဖြစ်ပေါ်ခဲ့တဲ့တဲ့ဟာပြီးခဲ့တဲ့2015 2016နှစ်ကနောက်ဆုံးဖြစ်ခဲ့တဲ့အတွက်လောလောဆယ်မှာ3နှစ်ခန့်သာကြာရှိပါသေးတယ်။အဲဒီ2015 16လုံးကအယ်နီညိုရာသီဥတုဟာအယ်လီညိုရဲ့တမိုင်းမှာအားကောင်းဆုံးအယ်လီညိုဖြစ်ခဲ့တဲ့အတွက်ကြောင့်သူ့ရဲ့ရာသီဥတုဖောက်ပြန်မှုထိခိုက်မှုတွေကိုအေရပစိဖိတ်ဒေသတခုလုံးမှာရှိတဲ့နိုင်ငံများအလုံးစုံလို့ကြုံတွေ့ခဲ့ကြရပါတယ်။နိုင်ငံပေါင်း28နိုင်ငံညီပါအယ်လီညိုရာသီဥတုရဲ့ဖောက်ပြန်မှုရာသီဥတုများကိုကြုံတွေ့ခဲ့ရမှာမြန်မာနိုင်ငံလည်းအပါအဝင်ဖြစ်ခဲ့ပါလိမ့်။မြန်မာနိုင်ငံအနေနဲ့တော့2015-16တုန်းကအယ်လီညိုရာသီဥတုကြောင့်ကြုံတွေ့ခဲ့ရတဲ့ထိခိုက်မှုတွေကိုအကျဉ်းပြန်ချုံးကြည့်မယ်ဆိုရင်တော့အကျဉ်းအဖြစ်2015-16မှာအပူချိန်ကြီးစံချိန်ကြီးအောင်မြင့်တက်ခဲ့တယ်။အပူလိုင်းတွေကျရောက်ခဲ့တဲ့အတွက်လူများအပူဒဏ်ကိုခံစားခဲ့ကြရပါတယ်။အထူးသဖြင့်2016နေရာဒီကာလမှာအလွန်ပူပြင်းပြီးခြောက်သွေ့ခဲ့တဲ့အတွက်ရေရှားပါမှုဒဏ်ကိုလည်းတနိုင်ငံလုံးလိုကြုံတွေ့ရပါတယ်။အရင်တော့ရေရှားတယ်ဆိုတာမြန်မာနိုင်ငံအလဲပိုင်းနဲ့နေရာဒီကာလလောက်မှသာတွေ့ရသေးရှိပေမဲ့လို့2015-16မှာတော့ရေရှားပါမှုကိုဆောင်းရသည့်ကာလတော့ကလေးကစတင်ပြီးတော့မြန်မာနိုင်ငံလေဘိုင်းနေမကမြဝကျုံပေါ်ဒေသတွေရှမ်းပြည်နယ်ဒေသတွေထိရေရှားပါမှုကိုကြုံတွေ့ခဲ့ရပါတယ်။အဲဒီနောက်နေရသည့်ကာလမှာပဲအလုံးပုံပြင်းကြောက်ရွံ့တဲ့အတွက်မိလောင်မှုများအကြီးအကျယ်ဖြစ်ခဲ့ပြီးတော့ပျက်စီးဆုံးရှုံးမှုတန်ဖိုးများလည်းအလုံးများပြားခဲ့ပါတယ်။အဲဒါတည်းမက2015-16ရဲ့ရာသီဥတုကအလုံးပုံပြင်းချောက်တွေခဲ့တဲ့အတွက်စာပြိုးရေးလုပ်ငန်းများမှာလည်းထိခဲ့ခဲ့ပါတယ်။အထူးသဖြင့်စာပြိုးသီးညာများပျက်စီးရတဲ့ဒါမှမဟုတ်အထွက်ရော့တာကိုကြုံတွေ့ရတဲ့အတွက်စားနပ်ရည်ကပူလုံမှုမှာလည်းထိခဲ့မှုများရှိခဲ့ပါတယ်။
妈咪的老有我们所以呢那套石桥中啊三十米套埋呀干的比较马上老提表那边这面再多给他我就这个吧哎那边哎你有亚的乌都也不变桥队的粗话的龙给的亚的乌都叫亚的话片故事有感觉皮包在联系吧那套石桥中啊到表示年龄啊三秒比较皮包在的故事有感觉没有变的时间不太长ကမ္ဘာနိုင်ငံ28နိုင်ငံကိုနောက်ဆုံးကူးစက်လာခဲ့တာတွေ့ရပါတယ်။ဒီဇီကာဗိုင်းရပ်စ်ဟာအထူးဖြင့်ပိုဝင်ဆောင်အမျိုးသမီးများကိုကူးစက်တတ်ပြီးတော့ကူးစက်ခံရလို့ရှိရင်လည်းမွေးလာတဲ့ကလေးများဟာဥကောင်းသေးညာကြီးမမီကျဲယောဂါနဲ့မွေးလာတာကိုတွေ့ရတဲ့အတွက်အဲ့ဒီနေ့ကကလေးပေါင်းထောင်ပေါင်းချီပြီးတော့ညာကြီးမမီယောဂါတနည်းပြောရင်တော့ဇီကာဗိုင်းရပ်စ်ရဲ့ကူးစက်ခြင်းကိုခံခဲ့ကြရပါတယ်။အဲ့ဒါအပြင်အဲ့ဒီညိုရဲ့အလုံးပူပြင်းချောင်းတွေ့တဲ့ရာသီဥတုကြောင့်သမုတ်ရရင်စည်းကြောင်းများမှာလည်းပြောင်းလဲများဖြစ်လာတာတွေ့ရပါတယ်အထူးဖြင့်ဘီလရေပူဂျင်းကြီးမြင့်တက်လာပြီးရေစည်းကြောင်းများမြန်လာတဲ့အတွက်များသောအားဖြင့်ငါးဖက်လုပ်ငန်းမှာများသောထိခိုက်စေခဲ့တာကိုတွေ့ရပါတယ်ငါးများများသောအားဖြင့်အတိုက်ပြောင်းသွားတဲ့အတွက်ငါးဖက်လုပ်ငန်းများလည်းထိခိုက်တဲ့အတွက်ဒါစန္ဒရေခါရောနိုင်ငံတော်ဝင်ငွေနည်းရောအများကြီးထိခိုက်ခဲ့တာတွေ့ရပါတယ်အဆိုးဆုံးကတော့အယ်လီညိုဖြစ်စဉ်ဟာအချိန်ကာလအားဖြင့်အနည်းဆုံးတစ်နှစ်မှတစ်နှစ်ခွဲကြာတတ်ပြီးတော့နေရာဒေသအပြင်လဲအာရှပစိဖိတ်ဒေသတခုလုံးလောက်ဒီပါဖြစ်ပေါ်လေးရှိတဲ့အတွက်အယ်လီညိုဖြစ်စဉ်ရဲ့ထိခိုက်မှုဟာဧရိယာအပြင်တော်လကောင်းအချင်းကာလအပြင်တော်လကောင်းအလွန်ကျပြပါတယ်ဒါကြောင့်ထိခိုက်မှုအလွန်များတယ်လို့ဆိုရခြင်းဖြစ်ပါတယ်အခုအဲ့ဒီအယ်လီညိုဟာဒီ2018လက်ကျန်ကာလဖြစ်တဲ့စက်တင်ဘာအော်တိုဘာနိုဝင်ဘာ3လမှာပစိဖိတ်သမုဒ္ဒရာသူဖြင့်အရှေ့ဘက်မှာအယ်လီညိုဖြစ်ဖို့ဒေသမှု55ရာနှုန်းရှိနေတယ်2019ခုနှစ်ဒီဇင်ဘာလကစပြီးတော့2019ခုနှစ်ဖေဖော်ဝါရီလအကုန်ကြီးကြာမြင့်မဲ့ကမ္ဘာမြောက်ပတ်ချံဆောင်းရာဒီကာလမှာအယ်လီညိုရာသီဥတုဖြစ်ဖို့တည်ထောင်မှု80ရာနှုန်းအထိမြင့်တက်လာမယ်လို့ညညာရှင်များခန့်မှန်းထားတဲ့အတွက်ဒီဖြစ်စဉ်ကိုတော့အချိန်နဲ့တပြေးညီသိရှိဖို့အတွက်လိုအပ်မှာဖြစ်ပါတယ်အဲ့လိုသိရှိနိုင်ဖို့အတွက်လည်းဒီဖြစ်စဉ်တွေကိုအချိန်နဲ့တပြေးညီတင်ပြသွားမှာဖြစ်ပါတယ်ဆက်လက်ပြီးတင်ပြတို့တာကတော့ကမ္ဘာမော်လီဝူဒအဖွဲ့ချုပ်ကလည်းစက်တင်ဘာ2019ခုနှစ်စက်တင်ဘာလမှာလက်ရှိပြပေါ်နေတဲ့အယ်လီညိုနဲ့ပတ်သက်ပြီးတော့ကမ္ဘာတော်မှာအထူးဖြင့်ပစိဖိတ်သမုဒ္ဒရာထဲမှာပုံမှန်နဲ့ပုံပြီးတော့ပူပြင်းတဲ့ပင်လယ်ရေတွေဟာဆက်လက်ပြီးဖြစ်နေတဲ့အတွက်လာမယ့်ကာလတွေမှာလွန်ခဲ့ရသည့်ဥတုများဖြစ်ပေါ်ဖို့အလားအလာများနေတယ်လို့လည်းကြိုတင်သတိပေးနှိုးဆော်ထားပါတယ်မြေပြင်မိုးလေဝသအခြေအနေများကိုကြည့်တဲ့အခါမှာတော့လောလောဆယ်မှာအာရေဗျပင်လယ်ဘင်္ဂလားပင်လယ်အော်တောင်တုပ်ပင်လယ်အားလုံးတို့မှာမုန်တိုင်းများကင်းစင်နေပါတယ်ပစိဖိတ်သမုဒ္ဒရာရဲ့အနောက်ဘက်မှာတော့စောစောကတင်ပြခဲ့တဲ့ Trima တိုက်ပွန်မုန်တိုင်းဟာဖြစ်ပေါ်နေပြီးတော့ထိုင်ဝမ်ကျွန်းစီကိုဆက်လက်မသွားဘဲမြောက်ဘက်ကိုရွှေ့ရှားနေပြီးလောလောဆယ်မှာတော့အရှေ့မြောက်ဘက်ကိုပြန်လည်ကွေ့သွားနေပြီးဖြစ်ပါတယ်မိုးလေဝသဂျုတုကရပ်ယူပြီးတဲ့တင်ပုံရတောင်အရှဒေသအလုံးစုံလုံးမှာပြည်များယုံနေနေပြီးတော့အများဖြင့်ရာသီဥတုတာယာနေတာကိုတွေ့ကြရပါတယ်မြန်မာနိုင်ငံမှာတော့မြန်မာနိုင်ငံအနောက်မြောက်ပိုင်းရခိုင်ပြည်နယ်မြောက်ပိုင်းမှာပြည်အသစ်တွေမှာဒေသတွေနေပြီးတော့ဂျန်ဒေသတွေကတော့အများဖြင့်ပြည်များကင်းစင်နေတာကိုတွေ့ကြရပါတယ်ပင်လယ်ပင်လယ်မှာဖြစ်ပေါ်နေတဲ့ပင်လယ်ရေလိုက်အမြင့်တွေကို NASA ဂျူလူများကတိုင်တာပေးခြင်းအရမြန်မာကန်တန်ခန်းဆောင်ပင်လယ်ပြင်မှာလိုင်းတင်းကတာရှိနေပြီးတော့လိုင်းမြေက3တပေမှ3ပေကန်ရှိနေတာကိုနိုင်ငံရရှိပါတယ်။ဒါမဲ့ရေတပတ်အတွက်မြမပင်လယ်ပြင်မှာတက်ကန်နေတဲ့လေတိုက်ကမှုကိုဂျိုတင်ခမန်းတဲ့အခါမှာတော့အများအပြားလေတိုက်နှုန်းဟာတနအီနှမိုင်မှ9မိုင်ကန်တာရှိနိုင်တယ်လို့ခမန်းရရှိပါတယ်။ဒါပေမဲ့ရခိုင်ကန်ယူဒန်နဲ့ ARD အနောက်ဖက်ကန်ယူဒန်ကမ်းလွန်ဒေသမှာတော့ရံပန်ရံခါလေတိုက်နှုန်းတနအီကို10မိုင်မှ15မိုင်နှုန်းထိမြင့်တဲ့လာနိုင်ရလို့လည်းခံမရပါနဲ့မြမပင်လယ်ပြင်မှာရေပေါ်နိုင်တဲ့စိုင်းမြင့်တွေကိုပင်ကြပုံစံများသုံးပြီးတော့ကြိုတင်ခံမတဲ့အခါလာမယ့်တစ်ပတ်အတွင်းမှာတော့မြမပင်လယ်ပြင်မှာ lightning ကရှိနိုင်ပြီးတော့စိုင်းမြင့်တပေမှနှစ်ပေကန်တာများလို့ရှိနိုင်တယ်လို့ခံမရရှိထားပါတယ်မော်ဒန်ပြေပေါ်နိုင်မှုလာလာများကြိုတင်ခံမတဲ့အခါမှာလဲပင်ကြပုံစံများသုံးပြီးတော့တွက်ချက်မှုအရာဘင်္ဂလားပင်လယ်အော်မှာအခုရပိုင်းမှာမော်ဒန်ပြေဖို့လာလာများမရှိနိုင်သေးဘူးလို့ပဲခံမရရှိပါတယ်တောင်တုပ်ပင်လယ်ပြင်ရဲ့တောင်ဘက်မှာတော့လေတုမငြိမ်မသေးလေတုမငြိမ်မသက်ဖြစ်ပေါ်နေတာတွေ့ရပြီးပစိဖိတ်အနောက်ဘက်မှာတော့လောလောဆယ် Trima Typhoon နဲ့
ပစိပိတ်သမုတ်ကြီးရဲ့အလဲပိုင်းမှာလေလူမငြိမ်သက်ဖြစ်နေတာများကိုလည်းခံမှန်းရရှိထားပါတယ်စက်တင်ဘာလ26ရက်နေ့မှအော်တိုဘာလနေ့နေ့ကြီးကြာမြင့်မဲ့ရဲတပ်အတွက်ကြိုတင်ခံမှန်းချက်များထုတ်ပြန်ရမှာတော့မြန်မာနိုင်ငံအပါအဝင်ဘင်္ဂလားပင်လယ်အော်အင်ဒိုချိုင်းနာနိုင်ငံတောင်တူပင်လယ်စတဲ့ဒေသတော်တော်များများမှာဘိုးရွာသမှုဟာရွာသွန်းမြင့်အောင်အနည်းငယ်ရော့နိုင်နိုင်တယ်လို့ခံမှန်းထားပါတယ်မြန်မာနိုင်ငံနေနေတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေဖြစ်တဲ့အေအော်ဒီတိုင်းရန်ကုန်တိုင်းမွန်ပြည်နယ်တနင်္သာရီကျွန်းတို့မှာရွာသွန်းမြင့်အောင်ရော့နိုင်နိုင်တယ်လို့ခံမှန်းရရှိထားပါတယ်ပစိဖိတ်ဘိုးရွာရဲ့အနောက်ဘက်မှာတော့မုန်တိုင်းပြပုံမှုဟာပုံမှန်တဲ့တိတိသာသာပုံနိုင်ပြီးဘိုးရွာသမှုကလည်းရွာသွန်းမြင့်ထက်ပုံနိုင်တယ်လို့ခံမှန်းရရှိထားပါတယ်အဲ့ဒါအပြင်ဘိုးရွာသမှုပုံစံကိုကြည့်တဲ့အခါလောလောဆယ်ထရီမာရွေရှားမြင့်လမ်းကြောင်းအတိုင်းပဲမိုးအများဆုံးရွာသွန်းနိုင်ပြီးတော့ဂျပန်နိုင်ငံတောင်ပိုင်းကြီးမိုးရွာသွန်းနိုင်တဲ့အနေအထားများလည်းခံမှန်းချက်မှာရရှိထားပါတယ်အော်တိုဘာလ3ရက်နေ့မှာအော်တိုဘာလ9ရက်နေ့ကြီးကြာမြင့်မဲ့ဒုတိယရဲတပ်အတွင်းမှာတော့မြန်မာနိုင်ငံပါဝင်တောင်အရှနိုင်ငံအားလုံးတို့ကပုံမှန်အနေအထားအတွက်အားလုံးရှိနေပြီးအရေးပဲတောင်တုပ်ပြည်ပြင်မှာတော့မိုးရွာသွန်းမှုရွာသွန်းမြင့်အောင်ညွန်နိုင်နိုင်ပါတယ်ဒါမဲ့ပစိဖိတ်ပုံရအနောက်ဘက်မှာမုန်တိုင်းဖြစ်ပေါ်မှုပုံမှန်နဲ့အနည်းငယ်ပိုနိုင်ပြီးတော့မိုးရွာသွန်းမှုအလဲရွာသွန်းမြင့်ထက်အနည်းငယ်ကျော်သွားနိုင်ပါတယ်ဒါပေမဲ့ဒီဖြစ်မြတ်မုန်တိုင်းတွေဟာထရီမာမုန်တိုင်းလိုပဲအာရှတဲ့ရှေ့ရဘက်ကိုလာဖို့လာလာအလွန်နေပြီးတော့အများအဖြစ်အရှိမြောက်အရက်ကိုပဲဥတည်ရွေရှားကြမယ်လို့ခမန်းရပါတယ်ဒါမဲ့တစ်ပတ်အတွင်းနေပူချင်းခမန်းချက်များအနေနဲ့တော့အချင်းချင်းနဲ့တောင်ပိုင်းစကမ်းတိုင်းမကွေးတိုင်းမန္တလေးတိုင်းလေပိုင်းနဲ့အကိုတိုင်းအနောက်မြောက်ပိုင်းကြရပြည်နယ်တို့မှာနေပူချိန်များအမြင့်ဆုံးရှိနေပြီး35ဒီဂရီဆယ်ရီခန့်ရှိနေပါတယ်။ကြင်ပြည်နယ်မြောက်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းတို့မှာနေပူချိန်များအနည်းဆုံးဖြစ်နေပြီးတော့28ဒီဂရီဆယ်ရီလောက်ရှိနေပါတယ်။ကြံဒေသတွေမှာတော့နေပူချိန်များဟာ33ဒီဂရီဆယ်ရီခန့်ရှိနေတယ်လို့ခန့်မှန်းရပါတယ်။မိုးရွာသွန်းမှုကမ္ဘာ့ရဲ့အနေနဲ့တော့လာမယ့်တစ်ပတ်မှာဗီအော်ဒီတိုင်းရန်ကုန်တိုင်းအကိုတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာစစ်စစ်မိုးရွာနိုင်ပါတယ်။တနင်္သာရီတိုင်းကရင်ပြည်နယ်ရှမ်းပြည်နယ်အချင်းပြည်နယ်စကိုင်းတိုင်းချင်းပြည်နယ်ရခိုင်ပြည်နယ်တို့မှာနေရာချင်းချင်းနဲ့ရန်ဒေသတွေမှာတော့နေရာကွက်ကြားမိုးထချုံရွာသွန်းနိုင်တယ်လို့ခန့်မှန်းရပါတယ်။မြေပြင်ရဲ့အထက်ပေ9000မြေမှာတက်ခတ်တဲ့လေတက်ခတ်မှုများကိုကြည့်တဲ့အခါလာမယ့်တစ်ပတ်အတွင်းမှာတော့တောင်အရှနိုင်ငံအားလုံးလို့မြန်မာနိုင်ငံအပါဝင်မှာမိုးတုံလင်ရဲ့အကျိုးတရားမှုများမရှိနိုင်တော့ဘူးလို့တွေးရှိထားပါတယ်။အဲဒုကြမှုကတော့တရုတ်ပြည်မကြီးရဲ့ကိုနမင်းကလေအေးများဟာရုတ်ပြည်မကြီးရဲ့အရှိဘက်ဂန်ယုတ်ကျန်းကိုကျော်သွန်းပြီးတော့တောင်တရုတ်ပြည်လေပြင်ရေပြင်ပေါ်အထိတက်ခတ်လာနိုင်တာကိုခံမှန်းရရှိထားပါတယ်။အဲဒါအပြင်အဲ့ဒီဒေသမှာလေလူမငြိမ်သက်ဖြစ်စေပြီးတော့သူပြင်မိုးတိမ်တော်များအများပြားဖြစ်လာစေနိုင်ပါတယ်။ပစိဖိတ်ရဲ့အနောက်ဘက်မှာရှိတဲ့လေတက်ခတ်မှုကိုကြည့်တဲ့အခါလေတွေဟာအတောင်မြောက်အရမအရှင်းမြောက်အရကိုပြောင်းလဲတိုက်ခတ်နေတဲ့အတွက်နောက်ပိုင်းကာလတွေရောလက်ရှိမှာရောအဲ့ဒီဒေသမှာဖြစ်တဲ့မုန်တိုင်းအများစုဟာအရှတ်တိုက်ရှိရဘက်ကိုမလာနိုင်ဘဲအရှင်းမြောက်ဘက်ကိုသာပြန်လဲကွေ့သွားမယ်လို့ပဲသုံးသပ်ရရှိပါတယ်။အော်တိုဝါလာအတွက်မိုးရွာသွန်းမှုကိုကြိုတင်ကမ်းမတဲ့အခါမြန်မာနိုင်ငံတောင်ပိုင်းဒေသများဖြစ်တဲ့အေအော်ဒီတိုင်းကရင်ပြည်နယ်မွန်ပြည်နယ်တနင်္သာရီတိုင်းတို့မှာရွာသွန်းမြင့်အောင်အနည်းငယ်ရောနိုင်ပြီးကြံဒေသများမှာတော့ရွာသွန်းမြင့်ခန့်ရွာနိုင်တယ်လို့ပဲခမ်းမရပါတယ်အပူချိန်များအနေနဲ့တော့လာမယ့်အော်တိုဝါလာအတွင်းမှာစကိုင်းတိုင်းထက်ပိုင်းကချင်ပြည်နယ်ချင်းပြည်နယ်ဘင်းပြည်နယ်မွန်ပြည်နယ်တနင်္သာရီတိုင်းတို့မှာပုံမှန်ရဲ့အထက်အနည်းငယ်ကျော်လွန်နိုင်ပါတယ်ရှမ်းပြည်နယ်အရှေ့ပိုင်းမှာလည်းပုံမှန်ရဲ့အထက်နည်းငယ်ကျော်လွန်နိုင်ပြီးကြံဒေသများမှာတော့ပုံမှန်ကန့်သာရှိနိုင်တယ်လို့ခမ်းမရရှိထားပါကြောင်းတင်ပြရင်းညီကုန်းချောပါတယ်မြန်မာနိုင်ငံသူနိုင်ငံသားများအားလုံးတဘာဝဘေးအန္တရာယ်များမှကင်းဝေးနိုင်ကြပါစေ။